တရားပဲစီမင်္ဂလာပါရှင်ကန်ထော်ရီထိုင်းတရင်ဌာနရဲ့မတ်လ23ရက်ပုရဟူနေ့ရုပ်တံတရေတွေ့ဆမှုအစီအစဉ်ကိုပြန်လည်စတင်တော့မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်တရင်အကြောင်းအရာတွေကတော့ပရိုဆိုရှစ်ဖက်ချမ်းမှာတောက်တုံးရဲ့အတွက်အကူအညီတွေလိုအပ်နေပါတယ်စက်ကောင်စီကျင်းပတဲ့တက္ကသိုလ်ဝေဒန်းစာမေးပွဲကိုဒီကနေ့တွင်ဂရီနီပီမှာမကျင်းပနိုင်ခဲ့ဘူးလို့သိရပါတယ်ရှမ်းပြည်တောင်ပိုင်းတိုက်ပွဲဖြစ်ပွားတဲ့49ရက်အတွင်းမှာကလေးပါဝင်အရသာ49ဦးသေဆုံးခဲ့တယ်လို့သိရပါဗျ။စစ်ကောင်စီရဲ့လက်နက်ကြီးနဲ့ drone ပစ်ခတ်မှုတွေကြောင့်စီဆိုင်မြို့မစေမင်းလောင်ပျက်စီးခဲ့ရတယ်လို့သိရပါတယ်။စတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျမမော်လင်းများပါရှင်။ Greeny B Proso မြို့နယ်ရှစ်ဖက်ချမ်းကကျေးရွာ900စုပေါင်းထားတဲ့ရေလောက်ကန်ဟာလက်ရှိချိန်မှာရေတွေမရှိတော့တာကြောင့်ရေတွေလိုအပ်နေပြီးယင်းဒီကံကိုအသုံးပြုနေရတယ်လို့ဒေတာခန်တွေကပြောပါဗျ။ပရိုဆိုမြို့နယ်ကကျေးရွာများစုမှာရွေထွက်ပေါင်းမရှိသလိုရေအေးမြင့်မရှိတဲ့မြင်းဒီဒေတာဖြစ်တာကြောင့်နှင်းစေရေရှားပေါင်းမှုပြဿနာနဲ့ကြုံတွေ့နေရပါဗျ။တက်ရှင်းကြည်လေတဲ့တောက်တုံးရေရရှိဖို့အတွက်တနအီကြောကြာချင်းလင်းနဲ့သွားနေရတဲ့နေရာမှာသွားခောက်ယူနေရတယ်လို့ဆိုပါဗျ။အဲ့ဒီရေအေးမြင့်ကိုကျေးရွာခန်တွေပြင်ဆက်ရှောက်တွေလည်းအသုံးပြုနေရကြပြီးလူဦးရေများပြားတာကြောင့်ရင်မလုံလောက်မှုတွေကြုံတွေ့နေရတယ်လို့ဒေတာခန်တွေကပြောပါဗျ။ကားဆိုင်ကယ်မရှိတဲ့သူတွေဟာတောက်တုံးရေရရှိဖို့မနဲ့စောစောသွားခက်ယူနေရတာပါ။ဒေတာခန်တွေနဲ့ဆက်ရှောက်တွေဟာရေရှိတဲ့နေရာကိုဆိုင်ကယ်ဆက်တွေနဲ့ရေတည်ယူဖို့ငွေချင်းမတက်နိုင်ကြဘူးလို့ဆိုပါဗျ။အဲ့ဒီရေနီကန်ကိုအသုံးပြုနေရတဲ့ကျေးရွာ၅ရွာပြင်အိတ်ချင်းနေရာကျော်ရှိတဲ့စစ်ဘေးရှောင်တွေကလည်းစုပေါင်းအသုံးပြုနေရတယ်လို့သိရပါဗျ။ရေရှားပါမှုပြဿနာကြုံတွေ့နေရတဲ့ဒေသခံနဲ့ဆက်ရှောက်တွေအတွက်ရေလူရှင်တွေလိုအပ်နေတယ်လို့ဆိုပါတယ်။မြန်မာနိုင်ငံတနင်္ဂနွေတိုင်းတာနဲ့2023-2024ပညာသင်နှစ်တက္ကသိုလ်ဝေဒန်းစာမေးပွဲ Grade 12ကိုစစ်ကောင်စီကမတ်လ17ရက်နေ့ကနေ19ရက်နေ့အထိကျင်းပနေပြီးမဲ့တိုက်ပွဲပြင်းထန်နေတဲ့ Greeny B မှာစာစစ်ဌာနတစ်ခုမှမရှိဘူးလို့သိရပါတယ်။စာစစ်ဌာနမရှိတဲ့ Greeny B မှာတော့ကျောင်းသားတချို့ဟာနီးစက်တဲ့ရှမ်းပြည်နယ်အတွင်းမှာတွားရောက်ဖြစ်ဆိုတာမျိုးတွေရှိနေပါတယ်။2023-2024ပညာသင်နှစ်ရဲ့တက္ကသိုလ်ဝေဒန်းစာမေးပွဲဖြစ်ဆိုဖို့အတွက်ဖောင်တွေဖြစ်ထားခဲ့ပေမဲ့စစ်ဘေးရှောင်လိုက်ရတာကြောင့်စာမေးပွဲမဖြစ်ဆိုရတော့တဲ့ကျောင်းသားတွေလည်းရှိနေပါတယ်။အခုနှစ်တက္ကသိုလ်စာမေးပွဲရဲ့မြန်မာစာဖြစ်ဆိုခဲ့တဲ့ပထမရက်မှာတနင်္ဂနွေလုံးကျောင်းသားကျောင်းသူစုစုပေါင်း 32,800 ကျော်ဝေးရောက်ဖြစ်ဆိုခဲ့တယ်လို့စစ်ကောင်စီရဲ့သတင်းဌာနတွေမှာဖော်ပြထားပါတယ်ပြီးခဲ့တဲ့2023ခုနှစ်က Greeny B မှာအာထကတိလွိုက်ကောအာထကဘောလခဲအာထကဖားစာအာထကမဲဆဲတို့ကနေစာစစ်ဌာန၄ခုရှိခဲ့ပြီးဝေရောက်ဖြစ်ဆိုသူ922ဦးရှိခဲ့ပါတယ်လက်ရှိတိလီလုံးစစ်စေးရေးဆင်နွှဲနေတဲ့ Greeny B ရဲ့မြို့တော်လွိုက်ကောမှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားမလဲပတ်နိုင်တော့သလိုတပီလုံးတိုင်းတာနဲ့တိုက်ပွဲတွေဖြစ်ပွားနေစေဖြစ်ပါတယ်တိုက်ပွဲတွေပြင်းထန်နေတဲ့တခြားပြည်နယ်တွေဖြစ်တဲ့ချင်းရှမ်းမြောင်နဲ့ရခိုင်ပြည်နယ်တွေမှာလည်းစာမျက်ဝဲဖြစ်ဆိုမှုစည်ရင်တင်တွေးထားပြီးဖြစ်ဆိုမှုပြက်ကွက်တဲ့ចောင်းသားဥယျာဉ်တစ်ဝက်ကျော်ရှိတယ်လို့စစ်ကောင်စီရဲ့ပညာရေးဌာနထံကနေသိရပါဗျ明啦吧ရှင် Greeny B2B တာအလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာချင်းကွတ်ချမ်းသာချင်းတဲ့အတူလူအင်ဆန္ဒတွေပြေဝကြပါစေလို့ KTF အဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ် KTF ကနေနားဆင်ရမယ့်အစီအစဉ်တွေကတော့တတိယတွေကမယ်ဆဲမြို့နယ်ကဆက်ဆောင်တပေါင်းနီးပါးအတွက်အဝတ်စားနဲ့မိုးကအကူအညီတွေလိုအပ်နေပါတယ်စားတဲ့တတိယတွေပါဝင် Greeny Data မှနောက်ဆုံးရတတိယတွေဒေတာတွင်တတိယတွေနဲ့Greeny Data အတွေ့အချင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်တိုက်ပွဲဖြစ်ပွားနေတဲ့ရှမ်းပြည်တောင်ပိုင်းကမြို့တွေဖြစ်တဲ့ဟိုပုံးစီဆိုင်၊လွိုင်လေ၊ပင်လောင်စတဲ့မြို့တွေမှာပြီးခဲ့တဲ့ဇန်နဝါရီလ21ရက်နေ့ကနေမတ်လ9ရက်နေ့အထိ49ရက်အတွင်းမှာအရသာပြည်သူ49ဦးသေဆုံးခဲ့ရတယ်လို့ပို့လူငယ်အစီအယုံကသတင်းထုတ်ပြန်ပါတယ်။သေဆုံးသူ49ဦးထဲမှာကလေးငယ်5ဦးပါဝင်ပြီး6လသားအရွယ်2ဦး9နှစ်နဲ့10နှစ်ကြားကလေးငယ်4ဦးတို့ဖြစ်ကြပါတယ်။တေဆုံးသူတွေဟာအရက်သားတွေဖြစ်ကြပြီးစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုလေကြောင်းပစ်ခတ်မှုနဲ့
ဖမ်းဆီးခံရမှုတွေကြောင့်အများဆုံးဖြစ်တယ်လို့ဆိုပါတယ်။ဒါတွေအပြင်ဒရုန်းနဲ့ပုံကျဲတိုက်ခိုက်တာတနက်နဲ့ပြစ်တက်ခံရတာစတဲ့အကြောင်းအရာတွေလည်းပါဝင်နေတယ်လို့ဖော်ပြထားပါတယ်။ရှမ်းပြည်တောင်ပိုင်းမှာ49ရက်တွင်းစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်တဲ့အကြိမ်ပေါင်းမှာ1500နဲ့အထက်ရှိနေပြီးလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုကတော့400နဲ့8ကြိမ်နဲ့အထက်မှာရှိနေတယ်လို့ PYO ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တိုက်ပွဲဖြစ်ပွားနေတဲ့49ရက်တွင်းပစ်ခတ်တိုက်ခိုက်မှုတွေကြောင့်နေအိမ်အဆောက်အုံပေါင်း200နီးပါးထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့ဆိုပါတယ်။လက်နက်ကြီးလက်နက်ငယ်နဲ့ထိမှန်မှုတွေနဲ့မိုင်းနှီးမိခြင်းတွေကြောင့်ထိခိုက်ဒဏ်ရာရခဲ့တဲ့အရက်သား60ဦးရှိပြီးဖမ်းဆီးခံရသူ20ဦးရှိတယ်လို့ဆိုပါတယ်။ထိခိုက်ဒဏ်ရာရသူတွေထဲမှာကလေးငယ်4ဦးနဲ့ကိုယ်ဝန်ဆောင်အမျိုးသမီး2ဦးပါဝင်နေပါတယ်။တိုက်ပွဲဖြစ်ပွားနေတာကြောင့်ရှမ်းပြည်တောင်ပိုင်းမှာစစ်ဘေးရှောင်ဦးရေ8000ကျော်ရှိနေပြီးစစ်ရှောင်1000ခွဲကျော်ဟာ2020-2023ခုနှစ်ကတည်းကရှမ်းပြည်နယ်ကိုစစ်ရှောင်နေတဲ့ Greenie စစ်ရှောင်တွေဖြစ်တယ်လို့သိရပါတယ်။ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့မှာတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီရဲ့ဒရုန်းပစ်ခတ်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်စီဆိုင်မြို့မှာဈေးမင်းလောင်ခဲ့ရတယ်လို့ပို့အမျိုးသားလူမျိုးရေးတမတော် PNN ကပြီးခဲ့တဲ့မတ်လ12ရက်နေ့မှာသတင်းထုတ်ပြန်ပါတယ်ပြီးခဲ့တဲ့မတ်လ17ရက်နေ့မနေ့ပိုင်းမှာစီဆိုင်မြို့တွင်တိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးအကြိမ်40ခန့်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်နေ့စဉ်ရက်ဆက်စီဆိုင်မြို့တွင်ကိုစစ်ကောင်စီကလက်နက်ကြီးဒရုန်းတွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စီဆိုင်မြို့ဈေးအပြင်ဒေသခံတွေရဲ့နေအိမ်တွေလည်းအများအပြားမီးလောင်ပျက်စီးခဲ့ရတယ်လို့ PNN ကပြောပါတယ်စီဆိုင်မြို့နယ်တွင်းနေအိမ်အဆောက်အဦထိခိုက်ပျက်စီးမှုမှာ90ရာခိုင်နှုန်းလောက်ရှိနေပြီးလေကြောင်းလက်နက်ကြီးဒရုန်းတိုက်ခိုက်မှုတွေကြောင့်ဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီဟာလူခွေရေးချိုးဖောက်မှုဆက်ရဇဝမှုကိုပေါ်ပေါ်တင်တင်ကျူးလွန်နေတာဖြစ်တယ်လို့PNN ကပြောပါတယ်စီဆိုင်မြို့နယ်အတွင်းမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်အရက်သားနေအိမ်185လုံးဘာသာရေးဆောက်ဦး15ခုစာတင်ကျောင်း၄ကျောင်းဈေးခန်းဈေးရုံ2ခုနဲ့ဈေးတစ်ခုပျက်စီးခဲ့တယ်လို့ပို့အုပ်လူငယ်အစည်းအရုံး PYO ကပြီးခဲ့တဲ့မတ်လ17ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်ကန္နရီထိုင်းရဲ့ရုပ်သံသတင်းတွေကိုတင်ဆက်ပေးနေတာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးနဲ့ green hippie သူပြည်သားအားလုံးအချက်အတဲဘွားကနေအမြတ်ဆုံးလွတ်မြောက်ကြပါစေရှင်